ကတ်ကုတ်ပတန်လေးဆွဲပြမယ်ကတ်ကုတ်ဆိုတာကတော့နှင်းကပေါ့နော်ဒီအပေါ်ကိုတလက်မ2စိတ်ထောင်းတယ်ဒါကတော့ရှေ့ချမ်းပတန်ကိုကြိုက်ဆုံးပတန်ပေါ့နော်ဘေးကိုတစ်ခွဲပြီးတော့အပေါ်ကိုတလက်မ2စိတ်ပြီးတော့ဒီဘက်ဘေးကိုဒါတလက်မနော်လေဘင်းဘေးလေးဝိုက်တယ်လို့ဝိုက်လိုက်မယ်ပြီးတော့ဒီမှာရင်မြင်းရှိတယ်ပြီးတော့ဒါကရင်မြင်းကတော့ဒီပတန်မှာအစရရရှိပြီးသားပေါ့နော်မြင်းအောင်ဆွဲပြတာပြီးတော့သူ့ကိုထောင်းမှန်ထောင်းလိုက်တယ်ထောင်းပြီးလို့ရှိရင်တခါသူကနေပြီးတော့မှထောင်းမှန်အပြင်ကိုဆွဲပြီးတော့မှအဲ့ဒီထောင်းမှန်နှစ်ခုရဲ့ဘေးကိုတောင်းမှန်နှစ်ခုရဲ့အလဲကို45ဒီဂရီဖြစ်တဲ့အမှတ်ကိုရှာမယ်။ဒါက45ဒီဂရီဖြစ်သွားမယ်။အဲ့45ဒီဂရီအမှတ်ကိုဆွဲချလိုက်မယ်။ဆွဲချလိုက်။ပြီးတော့ဒီကနေဒီကိုဟောနေအကူတလက်မချမယ်တလက်မရဲ့အရှိကို4စိတ်တက်4စိတ်တက်ပြီးတော့ဒါပခုံးလေးဝိုက်လိုက်မယ်ဒါဆိုရင်တော့ဒါကရှေ့ချမ်းလေးပေါ့နော်ရှေ့ချမ်းလေးရပြီရှေ့ချမ်းလေလင်းကိုဘယ်လိုဝိုက်မလဲကိုထားခြင်းနဲ့လေဘင်းအခြေအနေပြီးတော့ကိုလိုချင်တဲ့ဒီဇိုင်းကိုဝိုက်တာပေါ့နော်ဒါလေးကတော့အပေါ်ကထပ်တဲ့ပုံစံမျိုးလေးဆိုတော့အဲ့လိုလေးဝိုက်လိုက်မယ်ဒါဆိုရင်ရှေ့ချမ်းရပြီဆိုတော့ညှက်ထုတ်လိုက်ပြီပေါ့နော်ဒါကတော့ကိုလိုချင်နဲ့ကိုသုံးနေကြရှေ့ချမ်းပေါ့နော်အဲ့တော့ဒါရှေ့ချမ်းပြီးပြီဆိုတော့နောက်ချမ်းကိုဒါကတကယ်လို့ရှေ့ခွဲဒီဇိုင်းဆိုရင်တော့ဒီနေရာကနောက်ချမ်းခောက်ရိုးနဲ့ပေါ့နော်အပေါ်တလက်မ2စိတ်တက်မယ်လေပင်ရဲ့အပေါ်ပေါ့ကတ်ကုတ်လေးကကွန်လန်ထောင်လေးလိုချင်တာ哦ဒါကြောင့်မလို့အပေါ်တလက်မ2စိတ်တက်မယ်တက်ပြီးဘေးကိုတစ်ခွဲဆင်းမယ်အပေါ်ကဘေးကိုတလက်မပြီးတော့ကော်လန်ထောင်လေးဆွဲလိုက်မယ်အဲ့ဒီလိုပဲဒါကရှင်ကျဲမြင်းကနေအပေါ်ကိုဓာတ်မှန်တက်ပြီးတော့ဒီဘေးကိုဓာတ်မှန်သွားမယ်ဒီတောင်းမှန်နှစ်ခုရဲ့အလဲ45ဒီဂရီကိုဒါအမှတ်ရှာတာ45ဒီဂရီရှာလိုက်တယ်ရှာပြီးတော့45ဒီဂရီကိုဆင်းလိုက်တယ်ရှေ့ချမ်းလိုပဲเนาะတူပဲတလက်မဆင်းပြီးတော့အပေါ်ကို4စိတ်ဝိုက်လိုက်တယ်အဲ့တော့ဒါနောက်ချမ်းရပြီနောက်ချမ်းလေးကိုလည်းညှက်လိုက်မယ်ရှေ့ရဲနဲ့နောက်ချမ်းရပြီဆိုတော့ဒီဒါကလက်နေရာမှာဆက်လိုက်မယ်
သူ့ရဲ့အမှတ်နေရာလေးတွေချင်းစုံအောင်ဘေးချင်းရှင်ထားမယ်ဆက်ပြီးတော့တိတ်နဲ့ကတ်မယ်ဒါဆိုရင်တော့ဒါလူကျင်တဲ့နှင်းကလေးရပါပြီဒီပခုံးဒီဘေးနာတစ်ဆက်ထဲပေါ့နော်ဘေးအောက်ကတော့ကိုဝိုက်ချင်တလောက်ဝိုက်လိုက်မယ်အရှည်ကိုလည်းထားချင်တလောက်ထားမယ်ကြီးလို့လှမယ်အနေလေးပေါ့နော်အနေတော်လေးဝိုက်လိုက်မယ်ဒါကနောက်ချမ်းနဲ့ရှေ့ချမ်းလေးပေါ့ကဲနှင်းကလေးရသွားပါပြီ